အလုံးမဲ့မင်္ဂလာပါ Dream Traveling မြန်မာ Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်အခုရောက်ရှိနေတာကတော့တချိန်ကမြန်မာစစ်တီတော်တွေအသက်သွေးချွေးပေါင်းများစွာပြီးဆက်ခဲ့တဲ့ဂွေးချောင်းခံတဲ့ကြီးပဲဖြစ်ပါတယ်ဂွေးချောင်းခံတဲ့ကြီးကိုတော့ဂွေးချောင်းခံတဲ့လို့လည်းခေါ်ကြပါတယ်ပြော်ဒီမြကြီးရဲ့အကွေတစ်ခုကနေကွေပြီးတော့ဝင်လာလို့ရှိရင်ရုပ်တရက်ဘွားကနေဆိုပြီးတော့ထိတ်တဲတွေ့မြင်နိုင်မှာပဲဖြစ်ပါတယ်ကွေချောင်းခန္ဓာကြီးရဆိုရင်ပြော်ဒီမြရဲ့အရှိဘက်မကွေမျိုးရဲ့အောက်ဖက်12မိုင်ခန့်အကွာပြော်ဒီမလွန်တရာကူပြီးရင်တော့9မိုင်ခန့်အကွာမှာတည်ရှိတာပဲဖြစ်ပါတယ်ဝေချောင်းခန္ဓာကြီးကိုတော့အင်ရှိဆန်ကနောင်မင်းသားကြီးရဲ့ကြီးကြပ်မှုနဲ့အတူပြင်သစ်လူမျိုးကိုမိုဟိုပယ်ရီအီတလီလူမျိုးမိုလီနာရီတို့နဲ့အတူမြန်မာအင်ဂျင်နီယာပေါင်းများစွာနဲ့1860ခုနှစ်မှာစတင်တည်ဆောက်ခဲ့ကြတာပဲဖြစ်ပါတယ်။အချိန်ကာလအားဖြင့်3နှစ်ကြာတည်ဆောက်ခဲ့ရပြီးတော့ဝေချောင်းခန္ဓာကြီးရဲ့ရဲဘော်ရဲဘက်ဖြစ်တဲ့အီအော်ဒီမြစ်တစ်ဖက်ကန်းကမင်းလာခန္ဓာထက်တစ်နှစ်စောပြီးတော့တည်ဆောက်ခဲ့ရတာပဲဖြစ်ပါတယ်။ခွေးချောင်းခန္ဓာကြီးရဆိုရင်မြေအောက်ခန္ဓာမျိုးစားဖြစ်ပြီးတော့တိဆောက်ထားပုံကြည့်မယ်ဆိုရင်တော့အဆင့်30အနေနဲ့တွေ့မြင်နိုင်မှာပဲဖြစ်ပါတယ်။အဆင့်30နဲ့ရမှာပထမဆုံးတစ်ဆင့်ကိုပဲမြေပေါ်မှာတွေ့မြင်နိုင်မှာဖြစ်ပါတယ်။ဒုတိယနဲ့တတိယအဆင့်ကိုတော့မြေအောက်မှာထည့်သွင်းတိဆောက်ထားတာပဲဖြစ်ပါတယ်။ခန္ဓာကြီးရဲ့ပထမဆုံးအဆင့်ကိုကြည့်မယ်ဆိုရင်အမြောက်လက်နက်တွေနဲ့စည်ရည်အတွက်အသုံးပြုခဲ့တဲ့နေရာတွေကိုတွေ့မြင်လာမှာဖြစ်ပါတယ်။ဒုတိယအဆင့်မှာတော့အရာရှိအဆောင်တွေ၊စစ်တီတော်တွေနားနေဆောင်တွေနဲ့အတူရန်တိုက်နဲ့တိုက်လည်းရှိရလို့သိရှိရပါတယ်။အဲဒီရန်တိုက်တွေကိုတော့မြေအောက်ခန်းထဲမှာအခန်းငယ်ပုံစံမျိုးနဲ့စနစ်တကျတည်ဆောက်ထားတာပဲဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုရင်တော့အဲဒီမျိုးရဲ့အပူချိန်ကအရန်ကိုပဲပူပြင်းလို့နားကြောင်ပါတော့။အဲဒီရန်ပစ္စည်းတွေကိုအပူချိန်ထိမ့်ပေးထားနိုင်ဖို့အတွက်စနစ်တကျတည်ဆောက်ထားတာပဲဖြစ်ပါတယ်။ခန္ဓာကြီးရဲ့တတိယဆင့်မြောက်ခန်းကတော့ကျွန်တော်လုံးဝအံ့ဩသွားစေခဲ့ပါတယ်။အဲ့မြောက်ခန်းထဲမှာတော့အနက်ပေ80ကျော်တဲ့ရေတွင်းနှစ်တွင်းရှိပြီးတော့အဲ့ရေတွင်းနှစ်တွင်းကိုဆက်သွယ်ထားတဲ့ရေကန်တစ်ခုရှိရလို့လည်းသိရှိရပါတယ်။အဲ့ရေကန်တွေကတော့စစ်တီတော်တွေရဲ့တောက်သုံးရေအတွက်အသုံးပြုခဲ့ကြရလဲဖြစ်နိုင်ပါတယ်။တွေ့မြင်နေရတဲ့ language ကတော့စင်ကြုံလို့ခေါ်တဲ့နေရာပဲဖြစ်ပါတယ်။အဲဒီချိန်တုန်းကကုန်းချောင်းတက်လာမဲ့စစ်ကြောင်းတွေအတွက်တိုက်စင်ကြီးတွေကိုအသုံးပြုခဲ့ကြတာပဲဖြစ်ပါတယ်။ဒီနေရာတော့အဲတိုက်စင်ကြီးတွေကိုထိန်းသိမ်းနိုင်နေရပါတော့။စင်တွေရဲ့အောက်ဆီဂျင်အတွက်ကိုတော့ language ကြီးရဲ့မျက်နှာချက်တွေတိုင်းမှာအပေါက်ငယ်လေးဖောက်ထားပြီးအောင်လည်းတွေ့မြင်မှာဖြစ်ပါတယ်။ဒီနေရာကတော့မြေအောက်ခန်းဒုတိယအဆင့်နဲ့တတိယအဆင့်ကိုဝင်ရောက်နိုင်ဖို့အတွက်တခုတည်းသောတကားပေါက်ဝါပဲဖြစ်ပါတယ်။အခုချိန်မှာတော့အဲ့ဒီမြေအောက်ခန်းထဲမှာလင်းတို့အကောင်ပေါင်းများစွာနဲ့အတူ
မခံစားနိုင်တော့လဲအနတ်အတန်တွေလည်းအပြည့်ရှိနေပြီဖြစ်တာကြောင့်ကံမကောင်းစွာနဲ့ပဲဝင်ရောက်လည်လာဖို့ကတော့မဖြစ်နိုင်ခဲ့ပါဘူးခင်ဗျာမတ်တမ်းများအရာဂွေချောင်းခံတဲ့ကြီးကနေပြီးတော့အင်္ဂလိပ်စစ်တပ်ပေါင်း14စီးကိုပြစ်ခတ်နှိမ့်နိုင်ခဲ့ပြီးတော့6စီးကိုတော့ပြန်လည်ဆေးရခဲ့ပြီးဖြစ်တယ်လို့လည်းသိရှိရပါတယ်ဟုတ်ကဲ့ဒီတစ်ခါဖလော်လီရောတလောင်းနေပဲရနာလိုက်ပါတယ်နောက်တစ်ဖလော်လီမှာတော့ဂွေချောင်းခံတဲ့ကြီးရဲ့ရဲဘော်ရဲဘက်ခံတဲ့ဖြစ်တဲ့မင်းလာခံတဲ့ကြီးကိုတောရောက်လက်ပတ်ခဲ့ဖလော်လီကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အားကြောင့် channel ကို subscribe လုပ်ထားပြီးဖို့လည်းတောင်းဆိုလိုက်ပါတယ်အားလုံးကျေးဇူးတင်ပါတယ်